prophetic ha ye ji de malachi khan ji le nge 56 ma dilo pyo de prophet a phit prophet a phit phaya thakin ga thawra phaya chao mat phwe do ni ji ma yauk mi thawra phaya chao mat phwe do ni ji ma yauk mi bdu se lo me prophet elia nga se lo me ai prophet ga ba lo me le so ro phaya thakin ye chao mat phwe do ni ji yo tu a delay lo da prophet so ra phaya ye judgment ko taya si yin chin ko delay lo nai le tu phit de prophecy ya delay ma lo nai prophet ကပဲ delay လုပ်နိုင်တော့ prophecy နဲ့ prophet ကမတူဘုရားက prophecy အဖြစ်ငါတိုင်းနိုင်ငံကိုကယ်တင်မယ်လို့မပြောငါ prophet အဖြစ်ပဲတိုင်းနိုင်ငံကိုကယ်အ prophecy အဖြစ်ဣသရေလလူမျိုးကိုငါရွေးနှုတ်တယ်လို့မပြောငါ prophet အဖြစ်ဣသရေလလူမျိုးတွေကိုအဂုတုကနေငါရွေးနှုတ်တယ် Chris ကျွန်တော်တို့မြန်မာနိုင်ငံမှာပြဿနာက prophecy အရင်ပေါ်တယ်ဒါပေမဲ့ prophet မရှိဘူးကိုယ့်ကိုနာမည်ပေးတဲ့ prophet တော့ကျွန်တော်မတတ်နိုင်ကိုယ့်ကို prophet လို့နာမည်ပေးတဲ့နိုင်ငံမှာလိုနေတာ prophetနိုင်ငံမှာ prophecy ဓာတ်များပါ prophecy ကနိုင်ငံကိုကယ်လို့မရ prophet ကကယ်တာအဲ့တော့ဘုရားသခင်ကနိုင်ငံတစ်နိုင်ငံကိုဓာတ်မခတ်အောင်တားလို့ရတဲ့လူတယောက်ကိုဘုရားသတ်မှတ်ထားတယ်အဲ့ကြောင့် prophet ဆိုတာဘုရားသခင်ရဲ့ heavenly calling heavenly revelation and custodian ဖြစ်တယ် custodian ဆိုတာတာဝန်ခံကိုပြောတာဘုရားသခင်ရဲ့ဗျာဒိတ်အချို့တွေကိုဘုရားသခင်ကသူတာဝန်မယူဘဲတော့ prophet ကိုအပ်ထားတာ prophet ပဲကြိုင်တာအားလုံးကျော prophet ကတစုံတစ်ခုအပြောင်းလဲလို့ဘုရားကိုစောင့်ကြရမလို့သူပြောင်းလဲလို့ရတယ်။ဒါကြောင့်ဘုရားသခင်ကဒီလူကိုမိန်းကလေးကနေဟာဒီလူကငါမိန်းကလေးဖြစ်စေမယ်။ prophet ကချိန်လိုက်တယ်ယောက်ျားလေးဆိုထွက်လာတယ်ယောက်ျားလေးပြောင်းသွား။ဒီလူကိုယောက်ျားလေးဖြစ်စေတယ်ဘုရားကဖန်ဆင်းတယ်။ prophet ကချိန်လိုက်တယ်မိန်းကလေးပြောင်းတယ်။ပြန်ထွက်လာကလေးတကယ်မွေးတော့မိန်းကလေးပြောင်းတယ်။ဒါကျွန်တော်မျက်စိရှိမှာပဲ prophet တဲ့ကျွန်တော်မြင်ခဲ့တာ။ prophet ဘာလို့ရလဲ prophet က decision ချလို့ရတယ်။ဆိုတော့ तू आर custodian ဖြစ်တယ်။ဒီ ram ကို तू အုပ်ချုပ်တာ။ဒီ ram ကိုဒါကြောင့်ထာဝရဘုရားစီရင်တဲ့အမှုဖြစ်တယ်အခုစင်းရတာဘသူစင်းရတာလဲဘုရားစီရင်တာ prophet ဘာလုပ်လိုက်လဲမနှက်ပြန်ဒီချိန်ရောက်ရင်ဂျုံမုံညတစ်စိတ်ကိုငွေတစ်ချက်နဲ့ဝယ်ရမယ်ဘာလုပ်လိုက်တာ prophet ချိန်မလိုက်ဘုရားစီရင်တာမပြောင်းမလိုက်ဘူးအဲ့တော့ prophet ဒီတကယ် mystery ဖြစ်တယ် prophet ဟာ mystery ကျွန်တော်တော်တော် mystery မဟုတ်တင်းတော်တော် mystery တော့ ਆ နဲ့ကျွန်တော်အစ်စီဒါပဲတင်းအတင်းကိုကျွန်တော်ကြည့်လိုက်တယ်မှာအမြဲတမ်းနဲ့နဲ့အနေတခါလေးကြာတယ်အဲ့လိုပြောလို့လူကနဲ့နေတာကိုပြောချင်တာမဟုတ်တင်းရဲ့အတွေးခေါ်တယ်မှာအရင်နဲ့နဲ့အာဆရာဘာတွေပြောနေမှမသိဘူး no အဲ့တော့ဘုရားရှင်ကနိုင်ငံကိုကယ်ဖို့အတွက်နိုင်ငံကိုချိန်ချင်းဘေးမရောက်လာဘူးဖခင်ရဲ့စီရင်မဲ့ဘေးဒီတရားစီရင်ခြင်းကို delay လုပ်တာ delay လုပ်လိုက်တယ်ဖခင်ကမလာသေးအောင်ဘာသူအချိန်ဆွဲထားလို့ရလဲ prophet ကအချိန်ဆွဲလို့ရတယ်ဒိဗေကဖခင်ကဒီနေ့ပဲစီရင်ရလေးရရှိတယ် prophet ကနေဦးကိုတော့ဆန်းကျွန်တော်ဒီရလေးခဏဆောင်နေဦးကိုတော့ Joshua ရဲ့အင်္ဂလိပ်ပွဲတွေမပြီးသေးဘူးကိုတော့ delay လုပ်ပြီးဖခင်ဘာလုပ်လို့ရလဲ delay လုပ်လို့ရတယ် prophet က delay လုပ်လို့ရတယ်ဒါဆိုဖခင်ကဘာအဖြစ်ပဲလဲချိန်ချင်းဘေးနဲ့ဓာတ်မခတ်ဖို့က prophet ကလှုပ်ကျော် prophet ကိုလွတ်တာ prophecy ကိုမလွတ်ဘူးကျော် prophecy ကနိုင်ငံကို deliver လုပ်လို့မရနိုင်ငံကိုကယ်ထုတ်လို့မရ prophet ကပဲနိုင်ငံကိုကယ်ထုတ်ရကျွန်တော်တို့လိုတယ်ကျွန်တော်တို့နိုင်ငံအတွက် prophet ဘိတ်သိက်သိက်လိုတယ်ဒါကြောင့်ဒီတန်တန်းကိုကျွန်တော်တို့ယုံကြည်သူခရစ်ယာန်တကယ်ကိုခရစ်တော်၌ဘလို့ရှောက်လန်းရမလဲအခြေခံကနေပြီးတော့ဝိညာဉ်နယ်ပယ်ရဲ့တကယ်နက်နဲခြင်းအထိတိုင်းတဲ့သင်ခန်းစာဝိညာဉ်တိုက်ပွဲတွေနဲ့ပတ်သက်တဲ့ပတ်သက်တဲ့သင်ခန်းစာကျွန်တော်သင်ခန်းစာပေါင်းများစွာဒီကနက်နဲတဲ့ယုံကြည်သူတယောက်ရဲ့တည်တည်တည်ထိုက်တဲ့နက်နဲတဲ့ဘုရားသခင်ရဲ့အလိုတော်နဲ့ခရစ်တော်အထဲ၌တကိုးနဲ့ရှောက်လန်းခြင်းဒီသင်ခန်းစာများစွာကိုကျွန်တော်တို့ဒီကျောင်းမှာသင်ကြားသွားမှာဖြစ်ပါတယ်ယုံကြည်သူအားလုံးတက်ရောက်တဲ့သင်တန်းဖြစ်တယ်ဆိုတာကိုလည်းကျွန်တော်အရောက်တိုင်းကိုအားပေးခြင်းနဲ့ဒါကြောင့်အားလုံးအတွက်ကောင်းကြီးဖြစ်စေမယ့်အခွင့်အရေးတစ်ခုဖြစ်တယ်လို့လည်းကျွန်တော်အထူးပဲယုံကြည်တယ်အကယ်လို့သင်ဟာ register မလုပ်ရသေးဘူးဆိုလို့ရှိရင်အမြန်ဆုံးဒီတန်းကို register လုပ်ပါအရောက်တိုင်းပဲအမြန်ဆုံး register လုပ်ရအောင်လို့အားလုံးကိုအားပေးခြင်းပါတယ်အရောက်တိုင်းရဲ့အသက်တာမှာဖျားရှင်အထူးပဲကောင်းချီးပေးပါစေ